မင်္ဂလာပါရှင်မန္တလေးခရစ်စ်ချန်နယ်ကနေနောက်ဆုံးရရှိထားတဲ့သတင်းအစ်တွေကိုတင်ဆက်ပြပါရမယ်ပထမအဆုံးဒီပုံနေနဲ့နေပြည်တော်စစ်ကောင်ဆောင်ရဲ့အနာဂတ်ပေါ်တရုတ်သုံးသက်ဆန်းစစ်နေပြီလားဆိုတဲ့အကြောင်းတင်ဆက်ပြပါမယ်နေပြည်တော်ရဲ့နိုင်ငံရေးစီရင်ဝင်ကျင်လီတူဟာမရေရာမတိကြမှုတွေနဲ့ပြင်းနေပါတယ်နေပြည်တော်ကစီရင်ပြမျက်တီတီဒရုန်းနဲ့တိုက်ခိုက်ခံရရှော့လိုက်တုံအပစ်ခံရဖြစ်လာချိန်မှာတပ်တွင်းအတိုင်းဝိုင်းလူဖမ်းပွဲတွေလည်းစတိုက်ဖြစ်ပေါ်လာပါတယ်ကြားပြကိစ္စနဲ့ဆက်ဆက်နေရဆိုပြီးတော့တရုတ်ရဲ့ဖော်တမှုတွေကြောင့်ထိတ်တန့်စစ်ဖက်ဆိုင်ရာအရာရှိတွေအဖမ်းခံရတယ်ဆိုတဲ့သတင်းရဲ့နောက်အခုဆိုပြည်ရင်းလက်နက်ကိုင်းစန့်ကျင်မှုတွေကိုကင်တွေရမှာအာနာသိန်းစစ်ကောင်ဆောင်ပြောင်းညံ့လို့နေဆိုတဲ့အမြင်မျိုးရှိတယ်။အရင်ထိတ်တန့်စစ်ဗိုလ်ချုပ်ဟောင်းတွေပါအဖမ်းခံလာတာမျိုးတွေပေါ်ပေါက်လာတယ်လို့နေပြည်တော်သတင်းအရှေ့မြစ်တွေကဆိုပါတယ်။မြန်မာနိုင်ငံဘက်ကလည်းစစ်မျက်နှာပြင်တွေမှာမကြုံစက်ဘူးအတိုင်းထားနဲ့စည်ရေးရှုံးနေမှုတွေကြုံနေရတဲ့အာနာသိန်းစစ်ကောင်ဆောင်ပို့ချုပ်မှုကြီးမင်းအောင်လိုင်းရဲ့စစ်ကောင်စီရဲ့အနာဂတ်အပေါ်တရုတ်အစိုးရအနေနဲ့လည်းစမ်းစစ်မှုတွေလုပ်နေရဆိုပြီးလေလာဆောင်ကြည့်သူတချို့ရဲ့ပြောဆိုချက်တွေရှိနေပါတယ်။မကြသေးခင်သတင်းပတ်တွေကပဲမြန်မာနိုင်ငံဆိုင်ရာတရုတ်သံမတ်ကြီးမစ္စတာချန်ဟိုင်းကအခုလက်ရှိစစ်ကောင်ဆောင်ရဲ့လက်ထက်တက်ကိုလွှဲပေးခဲ့တဲ့အာနာရှင်ဟောင်းပို့ချုပ်မှုကြီးတန်ရှိအပါဝင်စစ်ကောင်ဆောင်ဟောင်းတွေကိုလိုက်လံတွေ့ဆုံခဲ့ပါတယ်။ဒီတော့တရုတ်အနေနဲ့နေပြည်တော်အတိုင်းဝိုင်းနဲ့စနီးနာနေရပါကြောင့်လေလက်ရှိစစ်ကောင်ဆောင်ရဲ့ကလထိုင်းနေရာလှုပ်ခါနေပြီလား2029စစ်စင်ရေးပေါ်ပေါက်လာပြီးနောက်ပိုင်းနေပြည်တော်စစ်ကောင်စီဘော်တရုတ်ဆိုရကဘလို့သဘောထားနေလဲစရာရီနဲ့ပတ်သက်ပြီးနိုင်ငံတကာပဋိပက္ခတွေကိုဖြေလျှော့နိုင်ရည်နည်းလမ်းတွေအကြံပြုဖို့ရာ Brussels မြို့အခြေဆိုင်ဖွဲ့စည်းထားတဲ့ International Chris Group အဖွဲ့ကမြန်မာအရေးအကြီးအကဲအကြံပေး Richard Horsey ကို BBC သတင်းတောက်ကိုဖြိုးဝေကဆက်သွယ်မေးမြန်းထားပါတယ်။မေးမြန်းတဲ့နေရာမှာတော့တရုတ်အစိုးရနဲ့နေပြည်တော်စစ်ကောင်စီကြားကလက်ရှိဆက်ဆံရေး2029စစ်စင်ရေးနောက်ပိုင်းစစ်ဆံရေးကို Richard အနေနဲ့ပလိုဆန်းစစ်ထားလဲပြ။ Richard ကတော့တရုတ်နဲ့နေပြည်တော်ကြားဆက်ဆံရာမချောမွေလာပါဘူး။ပြဿနာတွေရှိပါတယ်။အာဏာသိမ်းစစ်ကောင်စီအပေါ်တရုတ်ရဲ့မကျေနပ်ချက်တွေရှိနေပါတယ်။အထင်ရှားဆုံးကတော့ online ငွေလင်ကိုင်းတွေဖြိုခွဲရေးကိစ္စဖြစ်ပါတယ်။နေပြည်တော်ဘက်ကအားတက်တရုတ်မရှိခဲ့တဲ့အတွက်2029စစ်စင်ရေးတွေဟာတရုတ်ရဲ့မျက်စိအောင်မှာပဲအခုလောက်အတိုင်းအတာပမာဏမျိုးနဲ့ပေါ်ပေါက်လာနိုင်ခဲ့တာဖြစ်ပါတယ်။2029စစ်စင်ရေးတွေပေါ်ပေါက်လာပြီးနောက်အင်မတန်တိတာထင်ရှားတဲ့အချက်တွေပေါ်ထွက်လာပါတယ်။အဲဒါကတော့အာဏာသိမ်းစစ်ကောင်စီကမြန်မာနိုင်ငံတစ်ခုလုံးကိုခြုံလွှမ်းပြီးထိန်းချုပ်နိုင်စွမ်းမရှိတော့ဘူး။လည်းလူလိုက်ရတာတွေကိုဘယ်လိုမှပြန်ရယူနိုင်စွမ်းမရှိတော့ဘူးဆိုတဲ့အချက်ဖြစ်ပါတယ်။အဲဒီမတိုင်ခင်ချိန်တုန်းကစစ်ကောင်ဆောင်ပို့ချုပ်မှုကြီးမင်းအွန်လိုင်းနဲ့ပတ်သက်ပြီးတရုတ်အစိုးရအနေနဲ့သဘောမကျတာတွေမကျေနပ်စရာတွေအကြောင်းတွေရှိနေဆုံးမြန်မာနဲ့ဆက်ဆံရင်ဒီပုဂ္ဂိုလ်နဲ့မလွဲမသွေဆက်ဆံရပါမယ်ဆိုတဲ့အမြင်မျိုးရှိခဲ့တယ်။ဒါကြောင့်တရုတ်ကလာပို့နိုင်ငံကောင်ဆောင်အနေနဲ့ဖိတ်တာမျိုးဒီမလုပ်ခဲ့ပေမဲ့စစ်ကောင်ဆောင်ရဲ့ကြားထိတွေ့ဆက်ဆံရေးကိုထိန်းသိမ်းထားခဲ့ပါတယ်။အခုလက်ရှိအချိန်မှာတော့စစ်ကောင်ဆောင်ဟာအဲ့ဒီလိုမရှိမဖြစ်လိုအပ်တဲ့လူလားဆိုတဲ့အပေါ်တရုတ်အနေနဲ့ပြန်လည်ဆန်းစစ်တုံးသက်လာပါပြီ။စစ်ကောင်ဆောင်ရဲ့ဩဇာအာဏာဟာအလုံးအပေါ်လွှမ်းခြုံထိန်းသိမ်းနိုင်တဲ့အလုံးစုံသဘောမဆောင်တော့ဘူးလို့ဘေကျင်းဘက်ကမြင်လာနေပြီလို့ပြောထားပါတယ်။တရုတ်ဟာအခုဆိုရင်စစ်ကောင်ဆောင်ပို့ချုပ်မှုကြီးမင်းအောင်လိုင်းရဲ့အနာဂတ်ပေါ်ပူပွင့်လင်းလင်းပဲမေးခွန်းထုတ်လာပါတယ်။သူ့အနေနဲ့အာဏာကိုဆက်ထိန်းထားနိုင်စွမ်းစစ်တပ်အကြီးအကဲနေရာမှာဆက်ရှိနေနိုင်စွမ်းတကယ်ရှိရလားဆိုတာကိုတရုတ်အစိုးရကစမ်းစစ်နေပါတယ်။ဒါပေမဲ့လောလောဆယ်မှာတော့တရုတ်ထံမှာမြန်မာအာဏာသိမ်းစစ်ကောင်ဆောင်နဲ့ကြားဆက်ဆံရေးနဲ့ပတ်သက်လို့ရှေ့ဘလို့ဆက်ပြီးတော့စကမ်းသွားမလဲဆိုတဲ့အပေါ်အတိအကျနီးနာတခုရှိနေမှမတူပါဘူး။ BBC အနေနဲ့တရုတ်အစိုးရဟာဝင်ရောက်မဆွတ်ဖက်ဖို့မူဝါဒအပေါ်အမြဲပဲအလေးပေးတဲ့အကြောင်းပြောလို့ရှိရင်အခုတော့နီးပြည်တော်စစ်ကောင်စီနဲ့အာဏာသိမ်းစစ်ကောင်ဆောင်ရဲ့အနာဂတ်ပေါ်တရုတ်အနေနဲ့စမ်းစစ်နေပြီဆိုရင်သူတို့အနေနဲ့လက်ရှိစစ်ကောင်ဆောင်ကိုနေရာမှာဆက်မရှိတော့မှကိုလိုလားတာမျိုးလား။စစ်ကောင်စီအလွန်အသွင်ကုန်ပြောင်းရေးညွန့်ပေါင်းဆိုးရပုံစံမျိုးပေါ်ပေါက်လာစေချင်တာမျိုးလားတရုတ်ထံမှာအဲ့ဒီလောက်ထိရွေချက်ရှိနေနိုင်လားပြားလို့မေးမြန်းတဲ့ခါမှာတော့မြန်မာနိုင်ငံတန်းမှာတရုတ်နိုင်ငံအနေနဲ့သူတို့လိုလာတဲ့ရလက်အဖြစ်အတိအကျပုံစံမျိုးမျိုးထွက်လာအောင်လိုသလိုပုံသွင်းနိုင်စွာသူတို့စီမှာရှိနေရလို့ခံယူဟန်မတူပါဘူးတကယ်လည်းဗတ်ပေါင်းစုံအပေါ်လိုအပ်သလိုချုပ်ကင်နိုင်တဲ့နိုင်ွက်leverage မျိုးတရုတ်ထံမှာရှိမနေပါဘူးဘယ်ဘက်ကနိုင်မယ်ဘယ်ဘက်ကိုပုံအောင်မယ်ဆိုတဲ့လမ်းကြောင်းမျိုးကိုလည်းအခုချိန်မှာရွေးချယ်တာမျိုးတရုတ်အစိုးရကလုံးမမဟုတ်ပါဘူးလက်ရှိပေါ်ပေါက်လာနေတဲ့အဖြစ်ပြက်အခြေအနေတွေကိုပဲအရင်ခံတိုင်းနားလည်သိမြင်နိုင်အောင်စမ်းစစ်တဲ့အနေအထားမျိုးဖြစ်ပါတယ်အဲဒီတော့မြန်မာနိုင်ငံတွေကလက်ရှိအခြေအနေဆိုတာဘာလဲဆိုရင်စစ်တကအာဏာသိမ်းလိုက်တဲ့လုံရဟာတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေအကျိုးစီးပွားတွေကိုလည်းထိခိုက်သွားစေတဲ့အတွက်မှားယွင်းတဲ့လုံရအဖြစ်တရုတ်ကလည်းရှုမြင်ပါတယ်စစ်ကောင်ဆောင်ထံမှလည်းတကယ်တဲ့အာဏာကိုခိုင်မအောင်ထိန်းချုပ်နိုင်စမ်းမရှိဘူးဆိုတဲ့အချက်ဟာတိတာအထင်ရှားဆုံးအခြေအနေကိုရောက်လာပါတယ်။အစကတည်းကစစ်ကောင်ဆောင်ဟာယုံကြည်စိတ်ချသူမဟုတ်ဘူးလို့တရုတ်ကမြင်ထားနေပြီဖြစ်ပါတယ်။လက်နက်ဝယ်ယူရေးနဲ့လေ့ကျင့်သင်ကြားရေးအခမ်းကဏ္ဍတွေကအစမြန်မာစစ်တပ်ကိုတရုတ်ထံကနေဝေးကွာစေပြီးရုရှားနဲ့နီးကပ်သွားစေတဲ့မူဝါဒရဲ့အဓိကလက်သင်ဟာစစ်ကောင်ဆောင်ပို့ချုပ်မှုကြီးမင်းအောင်လိုင်းဖြစ်တယ်ဆိုတဲ့အချက်ကိုတရုတ်အစိုးရကသိနာလေထားပါတယ်။ရုရှားပေါ်ပုံမှုမိခိုလာတဲ့ပုံပြီးနီးစပ်လာအောင်လုပ်တာခဲ့တဲ့စစ်ကောင်ဆောင်ရဲ့အပြုမှုကိုကြည့်ရင်လည်းသူစီမှာတရုတ်ပေါ်မယုံကြည်စိတ်တွေရှိနေတယ်ဆိုတဲ့အချက်ဟာတိတာထင်ရှားလာပါတယ်။ဒါကြောင့်ကိုကန့်အပါဝဲမြန်မာနိုင်ငံနဲ့နိမိတ်ထက်ကအွန်လိုင်းငွေလင်ခိုင်းနေကိုနှိမ်နင်းဖို့တရုတ်ကဖိအားပေးလာတဲ့အခါစစ်ကောင်ဆောင်ဟာလုံးဝတု
ံပြန်မှုမရှိသလားဒုံနိပါဝေတိတ်ဆိတ်နေခဲ့ပါတယ်ဒါကြောင့်လေ2029စစ်စင်ရီတွေပေါ်ပေါက်လာဖို့တရုတ်ဘက်ကခွင့်ပြုပေးခဲ့တာဖြစ်တယ်လို့ကျွန်တော်သုံးသပ်မိပါတယ်။ကိုကန့်နယ်ကိုပြန်လည်ထိန်းချုပ်နိုင်ရေးဆိုတဲ့ကိုကန့်တပ် MNDE ရဲ့ဗျူဟာမြောက်ရှိမှန်းချက်ပြည့်မီသွားတဲ့အခါကျမှတိုက်ပွဲတွေရည်ရည်အတွက်တရုတ်ကဂျာဝင်ပေးလာခဲ့တာဖြစ်ပါတယ်။ BBC အနေနဲ့အခုမကြသေးခင်ကမှတရုတ်အစိုးရကပြုမူလာခဲ့တာတွေကိုကြည့်ရင်မြန်မာနိုင်ငံဆိုင်ရာတရုတ်သံတမန်ကြီးမစ္စတာချန်ဟိုင်းကအရင်အာနာရှင်ဟောင်းဗိုလ်ချုပ်မူကြီးတန်းရွှေနဲ့သူ့ရဲ့လက်ထောက်ဒုတိယဗိုလ်ချုပ်မူကြီးမောင်အေးတခါသမရဟောင်းဦးသိန်းစိန်တို့ကိုတွေ့တာမျိုးတွေလုပ်ပါတယ်ဒါကရောဘလို့သဘောဆောင်ပါတယ်ဘာလို့ညွန်ပြနေပါတယ်ရစ်ချတ်ရေးလို့မင်းမြတ်တဲ့ခါမှာတော့ရစ်ချတ်ဟော်စီကပုံမှန်အဖြစ်ကတော့တရုတ်တမ်မန်ကြီးကဖြစ်စီတခြားအစင်မြင့်တရုတ်အရာရှိကြီးကဖြစ်စီခေါင်းဆောင်ဟောင်းတွေကိုတွားရောက်တွေ့ဆုံနေလို့ရဟာထူးဆန်းလာတဲ့ကိစ္စမဟုတ်ပါဘူးလုံလေလုံထားရှိပါတယ်ဗိုလ်ချုပ်မူကြီးတန်းရွှေဆိုရင်လည်းတရုတ်နိုင်ငံနဲ့ကြာကာလတာရှိကောင်းမွန်တဲ့ဆက်ဆံရေးရှိခဲ့တဲ့သူဖြစ်တဲ့အတွက်တရုတ်အစိုးရတာဝန်ရှိသူတွေဟာရှင်ကြီးတမှုနဲ့တွားရောက်တွေ့ဆုံနေအစင်လာရှိပါတယ်ဒါပေမဲ့အခုချိန်မှာတော့အဲ့ဒါထပ်ပေါ်တဲ့အတိတ်ပဲတွေတက်ရောက်နေရလို့ယူဆပါတယ်။နေပြီးတော့အတိုင်းပိုင်းကြမှာလက်ရှိအခြေအနေတွေအပေါ်ဘယ်လိုသဘောထားအမြင်တွေရှိနေလဲဆိုတာကိုတရုတ်ကလိုက်လံတိခောက်ကြည့်နေရလို့နားလည်နိုင်ပါတယ်။လက်ရှိစစ်ကောင်ဆောင်ကိုဖယ်ရှားဖို့အထိနေပြီးတော့အတိုင်းပိုင်းကြမှာစဉ်းစားချက်တွေရှိနေပြီလားဆိုတာကိုတရုတ်အနေနဲ့စူးစမ်းနေပုံရပါတယ်။အခြေအနေတွေကိုတည်ငြိမ်အောင်ဦးဆောင်ကင်တွဲထိန်းချုပ်နိုင်စွမ်းမရှိဖြစ်နေတဲ့စစ်ကောင်ဆောင်အပေါ်စစ်တပ်ထိပ်သီးပိုင်းတွေကြမှာကိုလူကြိုက်များမှုအင်မတန်ကြာဆင်းလာရဆိုတဲ့အချက်ကိုတရုတ်လည်းသိမြင်ပါတယ်။ဒါကြောင့်နေပြီးတော့မှဘာတွေရှေ့ဆက်ဖြစ်လာနိုင်တယ်ဆိုတာကိုအတွင်းကြကြစူးစမ်းနေတာဖြစ်တယ်လို့ယူဆပါတယ် BBC ကဆက်လက်မေးမြန်းခဲ့တာကတော့ရှမ်းမြောက်တခွင်2029စစ်စင်ရေးထဲမှာပါဝင်တဲ့လက်နက်ကိုင်တပ်ဖွဲ့တွေနဲ့တရုတ်ကြနီးစပ်မှုခိုင်မာတဲ့ဆက်ဆံရေးရှိတယ်ဆိုတဲ့အချက်ကတော့ထင်ရှားပါတယ် NUG ပါဝင်တော်လိုင်းအင်အားစုတွေမြန်မာနိုင်ငံတောင်ဘက်ပိုင်းပူးကြတဲ့နေရာတွေမှာအခြေဆိုင်တဲ့လက်နက်ကိုင်အဖွဲ့တွေနဲ့တရုတ်အစိုးရကဆက်ဆံရေးကရောဘယ်လိုအနေထားမှရှိပါသလဲစစ်ကောင်စီနဲ့တရုတ်ကြဆက်ဆံရေးတင်းပြည့်ချက်ပြည့်မရှိဘူးဆိုတဲ့အခြေအနေပေါ်အဲ့ဒီတော်လိုင်းအင်အားစုတွေကရောအခွင့်အကောင်းဖြင့်အသုံးချပြီးတရုတ်နဲ့ကြားဆက်ဆံရေးတိဆောက်လာနိုင်သလားလို့မေးမြန်းတဲ့ခါမှာတော့ Richard Horsey ကရှမ်းမြောက်ရေရခိုင်ရေတို့နဲ့ပတ်သက်ပြီးရခိုင်တပ်တော်အင်းင်းနဲ့ကြားတရုတ်နေနဲ့ခိုင်မာတဲ့ထိတွေ့ဆက်ဆံမှုတွေရှိတာထင်ရှားပါတယ်။ရခိုင်ထဲမှာတရုတ်ရဲ့ကြီးမားတဲ့ရင်းနှီးမြှုပ်နှံမှုတွေအခြေခံအစအုံတွေအကျိုးစီးပွားတွေရှိပြီးဗျူဟာမြောက်အရေးပါလာတဲ့နေရာတွေဖြစ်ပါတယ်။မြန်မာနိုင်ငံအရှိတောင်ဘက်ပိုင်းကိုကြည့်ရင်တော့အဲဒီမှာရှိတဲ့ကီအမျိုးအသားစီယုံ KNU ပါဝင်တခြားတိုင်းရင်းသားအဖွဲ့တွေနဲ့တရုတ်အစိုးရကြားဆက်ဆံရေးဟာခုနကပြောထားတဲ့ရှမ်းမြောက်ကအဖွဲ့တွေရခိုင်တပ်အင်းင်းတို့နဲ့ကြားကဆက်ဆံရေးနဲ့တော့ထပ်တူကြနိုင်မှာမဟုတ်ပါဘူး။ဒါကလည်းပထဝီအနေထားရအလန့်ကွာတာကလည်းအဓိကအကြောင်းတစ်ခုဖြစ်မယ်ထင်ပါတယ်။သူတို့ဟာအစင်လာကိုတရုတ်နဲ့နီးစပ်မှုမရှိခဲ့ပါဘူး။အခါအားလျော်စွာထိထိဆက်ဆံတာမျိုးတွေရှိပေမယ့်ပုံမှန်တန်တမန်ရေးအဆက်အသွယ်တာမျိုးတွေမတွေ့ရပါဘူး။ဒါပေမဲ့ယခုလက်ရှိမှာတော့မြန်မာနဲ့နေဆက်ထိုင်းနိုင်ငံဘက်ကမှတရုတ်နိုင်ငံရဲ့တပ်ဖွဲ့ရဲ့ရုံးခန်းထားရှိလာပါတယ်။ရာဇဝတ်ခိုင်းတွေကိုနှိမ်နှင်းကင်တွေရဲ့အတွက်အဲ့လိုထားရှိတာဖြစ်ပါတယ်။အဲ့ဒီတော့အဲ့ဒီရုံးဟာသူတို့ကိုသတင်းပေးပို့နိုင်တဲ့အချက်လက်တွေပံ့ပိုးပေးနိုင်တဲ့အဖွဲ့အစည်းမှန်သမျှထိတွေ့ဆက်ဆံမှုတွေပြုလုပ်လာမှသိကြပါတယ်။တခါ NUG နဲ့တရုတ်ကြားကဆက်ဆံရေးအနေနဲ့ကတော့ပုံစံနောက်တစ်မျိုးဖြစ်ပါတယ်။ NUG ကအနောက်အုပ်စုနဲ့နီးစပ်တဲ့အဖွဲ့အဖြစ်ပေကျင်းကရှုမြင်ထားပါတယ်။ NUG ပြောဆိုနေတဲ့လူအခွင့်အရေးအခြေခံနိုင်ငံရေးဘာသာစကားဟာပေကျင်းကသုံးဆွဲလေးရှိတဲ့ဘာသာစကားမျိုးမဟုတ်ပါဘူး။ဒီတော့အနောက်အုပ်စုနဲ့လေယူလေသိန်းတူတဲ့ NUG ပေါ်မှာတရုတ်ကတန်တရားထားရှိပါတယ်။ NUG ဟာအနောက်အုပ်စုရဲ့လူအမေရိကန်ရဲ့လူအဖြစ်ပေကျင်းဘက်ကအမြင်နေပုံရပါတယ်။ဒီလိုပြောတဲ့အတွက် NUG နဲ့တရုတ်ကြားမှာဆက်ဆံရေးလုံးဝမရှိဘူးလို့မဆိုလိုပါဘူး။တိတ်ဆိတ်ညင်သာတဲ့ထိတွေ့မှုတွေကလကနောက်ွယ်ဆွေးနွေးတာမျိုးတွေရှိပါတယ်။ဘာကြောင့်တရုတ်နေနဲ့ NUG ပေါ်မှာဒီလိုပြောတဲ့အတွက် NUG နဲ့တရုတ်ကြားမှာဆက်ဆံရေးလုံးဝမရှိဘူးလို့မဆိုလိုပါဘူး။တိတ်ဆိတ်ညင်သာတဲ့ထိတွေ့မှုတွေကလကနောက်ွယ်ဆွေးနွေးတာမျိုးတွေရှိပါတယ်။ဘာကြောင့်တရုတ်နေနဲ့ NUG နဲ့ကြားမှာပေါ်ပေါ်ထင်ထင်ဆက်ဆံရေးမျိုးမထူထောင်ရတာလဲ။ဆက်ဆံရေးကိုမခိုင်မာစေရတာလဲဆိုတဲ့အကြောင်းတွေနဲ့အနာအုပ်စုရဲ့လူဆိုတာအပြင်နောက်ထပ်အကြောင်းတစ်ခုလည်းရှိနေသေးတယ်လို့မြင်ပါတယ်။အဲ့ဒါကတော့ NUG ဟာမြန်မာနိုင်ငံကိုမကြတော့မဲ့အချိန်တွင်လက်လွဲယူပြီးထိန်းချုပ်အုပ်စုနိုင်တော့မဲ့အစိုးရအဖြစ်တရုတ်ဘက်ကမရှိမြင်တဲ့အတွက်ဖြစ်ပါတယ်ဒါဟာပေကျင်းရဲ့စမ်းစစ်မှုဖြစ်ပါတယ်ဒါပေမဲ့လည်းအခြေအနေတွေဟာ NUG ဘက်တိတိတသားချိန်ခွင်ရှာအလေးတာသွားတာနဲ့တပြိုင်နက် NUG ဘော့ကြိုက်ကြိုက်မကြိုက်ကြိုက်အနာအုပ်စုရဲ့လူဟုတ်ဟုတ်မဟုတ်ဟုတ်တရုတ်အစိုးရကဆက်ဆံရေးတိုးမြှင့်မှာဖြစ်ပါတယ်ဒါဟာတရုတ်အစိုးရရဲ့အချင်းကပ်မှုပုံစံပဲဖြစ်ပါတယ်လို့ပြောထားပါတယ်ဆက်လက်ပြီးတော့ BBC ကလက်ရှိစစ်ကောင်ဆောင်ဦးဆောင်တဲ့စစ်ကောင်စီဟာအာဏာကိုဆက်ပြီးတော့စုပ်ကိုင်ထားနိုင်မယ်လို့ Richard ထင်လာစစ်မြေပြင်မှာရှုံးပွဲရီစက်တိုင်းကြုံတွေ့နေရတဲ့လက်ရှိအခြေအနေဟာစစ်တပ်အနေနဲ့လုံးဝပုံပုံလွဲသွားတာမျိုးဒါမှမဟုတ်အုပ်ချုပ်ရေးအသွင်ပြောင်းနာကိုတနည်းမဟုတ်တနည်းနဲ့မဖြစ်မနေဖော်ဆောင်လာရတာမျိုးတွေဖြစ်လာနိုင်လားလို့မေးမြန်းတဲ့အခါမှာတော့Richard Horsey ကကျွန်တော်အနေနဲ့တကယ်ပဲပြောရခက်အခမ်းအနားခံနေပါတယ်။စစ်မျက်နှာပြင်မှာစစ်တပ်ကိုဘုံဘုံလဲတဲ့ထီအောင်အနိုင်တိုက်နိုင်မလားဆိုတဲ့မေးခွန်းမျိုးကျွန်တော်လွန်ခဲ့တဲ့တနင်္လာကတည်းကမေးလာမယ်ဆိုရင်မဖြစ်နိုင်ဘူးလို့ဆိုမိမှာပါ။အခုချိန်မှာတော့မေးခွန်းကစစ်တပ်ကဘလောက်ကြကြတောက်ခိုင်နေမှလဲဆိုတဲ့အခြေအနေဟာပြောင်းလဲသွားပါတယ်။
Di dua leh jenama dijaga silinnya apian yoshi mini bime, acah dicu kuro tapi apian sunai melu temari. Anak ini sekarang sahne sekarang siha, siye shongne muda tadi joni arah mahu bau, nangai adi berilat bari dua bani bari. Ubama miao limyo taipwe kujiba, miao limyo ko tenca mula lo yara ha, seda adwa adu tapian sekarang sahne, pagu yi yago adi ije sherkwe joni api yara miu bau, bahasa leh suro lula bimyo mana nangai temai ma, bimyo seda asensa tenca nangai leh niya miu ko, tu leh terca kama leh lo kiyara api bari. ถ้าหากสังสรรค์ด้วยนายงานยาจีเจส่งเชิงโมทุนนักขยามุพเชปารีในปีรอดที่จิมยูดินเนชาจะน้องสกับโยจิตมยาและชีสกังสังเยอุสังนายส่วนป่อเอเมจันปุ่นเปลี่ยนเลี้ยงวิปนาจาวารีตู้บอมมินิลุสิริพินันย์เอลุสวารีประตูพิพิเอริตูดัดต่อตาลิเมสุบินดูแรงอับโยนิวารีทามิเมสกังสังหาตุยเอตบอสนาเนียเพปินามยมเลวเยประตูกาอุสังมิตุกุเพชามเลสุรากรอจะน้องเล่มโยนายมาวูทีรอและชีชินิฮาแบบเช่นนายมุสุรามาชีเวอาลุพิจตานายมารีตาจาวตสงติยาตีจาขมันโยสุบุสุรามเลวบาบุโลจะน